ပြင်းလွင်ရောက်တော့ဒါ wooden art တွေလုပ်တဲ့ကိုဟင်းစီမှာကျွန်တော်ဒါသူ့ရဲ့လက်ရာတွေကိုတွားပြီးတော့ကြည့်တယ်အရင်ကတည်းကကျွန်တော်ကြည့်ချင်နေခဲ့ရပေါ့ဒါအခုတော့လုံအောင်အနီးကပ်ကြီးကိုကြည့်ရပေါ့ဒီကောင်လှုပ်လက်စားအဲ့ဒါလည်းလှုပ်လက်စားကိုဟင်းရဲ့လက်ရာတွေကလုံအောင်အသေးစိတ်ကိုသူကလှုပ်တာပြီးတော့ပြင်းလွင်ရဲ့အရင်တော့အိမ်အဟောင်းနေတော့ပြီးတော့နိုင်စင်ပြင်းလွင်နဲ့ပတ်သက်တဲ့ဟာတွေလည်းအများကြီးလှုပ်ထားတယ်ပြင်းလွင်ရတကယ်ကိုတော်တဲ့လုံက artist ပေါ့ကိုဟင်းရဲ့လက်ရာတွေကိုခန်းစားခြင်းသူ့ရဲ့ page မှာလည်းတွားပြီးတော့ခန်းစားလို့ရပါတယ်ရတယ်မကိုက်ဘူးမှလေလားဒါတော့ကိုဟင်းပေါ့အာကျွန်တော်တို့ဗီဒီယိုလားဗီဒီယိုလောက်တာလက်ရာတွေကအရင်ပေပေကလေးကလောက်တာဟွာကလေးက2000ကျော်ကျော်2008လောက်ပဲ2008လောက်ပဲ2008လောက်ပဲဟွာတော့ညီမကဆရာတဆူပါလားနည်းနည်းမြောက်တော့ဟာရှယ်ပဲမိမျိုးသားတွေပေါ့မိမျိုးသားတွေသားတွေတွေ့ဒါမီးပါဖွင့်လို့ရအဲရတယ်ဒီကောင်မီးအပိတ်ဖွင့်ရပြီးမှအဲ6ကွက်တောင်းအိမ်လေဩ6ကွက်တောင်းအိမ်6ကွက်တောင်းရှယ်ဒါတော့မီးမဖွင့်ရသေးမီးဖွင့်ပြီးတော့ဖွင့်ပေးရမှာလားမီးဖွင့်တော့ရင်ပို့လမ်းတော့နော်ထဲကနေအာဒီထဲမှာလေကားလေးတွေရောနေရမြင်ရတယ်ဒီထဲမှာအမိုက်ထုတ်တွေရှိရဒီအတွက်နေမှာအမိုက်ထုတ်တွေရောရှိရအမိုက်ထုတ်လေးရအမိုက်ပုံးလေးရအော်ဒီမှာအမိုက်ပုံးလေးပြီးအထဲမှာလေကားလေးတွေတော့မှဒီသေးနော်ကျန်ဒါအဝလန်းနဲ့ဂျိုဒန်ဟာဟာအဝလန်းနဲ့ဂျိုဒန်နေပါအကုန်ပါဒါတီဗီတိုင်းဒါမြောင်းအမြောင်းနေ哦ရှေ့ဒါလှုပ်လက်ဆိုင်ဒါလေးကလှုပ်လက်ဆိုင်နောက်ပိုင်းအကိုဟင်းစီမှာလာပြီးတော့ဖွဲလို့ရတယ်ဗျဟောအထကတစ်ကြောင်းထပ်တစ်သေးอ่ะထပ်တစ်ထဲကအိမ်ထပ်တစ်ထဲอ่ะတမင်အဲ့တော့ကျတစ်သားအရသာပဲတီးတန်းဖြစ်ချင်လို့ဆိုဘာမှမပေါ့တတော်ရတင်နေပဲဩဟောရဲ့ကျန်လေအစ်တတာပေါ်လာဝင်အရင်လက်နာလောက်ရလေဟိုအဲ့ဒီဒီကောင်လေးတွေဆို PPC ဆိုတော့နည်းနည်းတက်တာသေးတယ်လောက်ရတာအဲ့ဟိုတက်သားလေးတွေကတော်တော်ပေါ်ပြတ်တယ်ပင်မနဲ့လောက်ရလေအဲ့လိုကိုဟင်းရဲ့လက်ရာတွေကိုသူပုံရိုက်ပြီးတော့တင်နေတဲ့အချိန်မှာကျွန်တော်လုံးဝဟာဒါတကယ်အပြင်ကအိမ်အစ်စ်ပဲထင်နေတာပေါ့တကယ်တမ်းကိုဟင်းရဲ့လက်ရာတွေပါတကယ်လုံးဝအရမ်းမိုက်တယ်ကျွန်တော်ဒါသူ့ရဲ့ပြပွဲကြရင်ကျွန်တော်ဝယ်ဝယ်မှာပေါ့ပြတော့ကျွန်တော်တို့ရောက်တော့မှစားစရာနဲ့ဧခန်ရုံတင်မကောက်ကျွန်တော်တို့ဒါလက်ဆောင်လေးပါပြီးလိုက်တယ်ပေါ့တကယ်ကိုဂျေစုအရန်တင်ပါလေကိုဟင်းဂျေစုပဲဗျာဟုတ်ပါပြီဗျာအတော့လက်ဆောင်ထည့်ပြီးလိုက်ရပေါ့လက်ဆောင်ထည့်ပြီးလိုက်ဟာတော့နှစ်နှစ်သားလောက်ရှိရဲ့ကလေးလေးအိမ်လေးပေါ့ကလေးလေးဒါရအခုမှမွေးတော့မယ်ဟောအခုမှမွေးမယ်အခုမှမွေးမယ်ကလေးလေးมาตะเคยแท้ๆอะไรมาซากนาลีเนี่ยสวยทุบละยอมมั้ยครับแล้วว่ามีลิ้นเนี่ยไอ้ It's electric every time we touch